မင်္ဂလာပါခင်ဗျာကိုရီးတန်းသူ YouTube Channel မှာကြိုဆိုပါရစေ Welcome to the Right Hand YouTube Channel အကယ်၍တင်ဟာအမြင်အာရုံမတန်ဆန်းသူတယောက်ဖြစ်ခဲ့မယ်ဆိုရင်တော့ Don't forget to subscribe my channel Let's move to the brighter day and the better life ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကိုရီးတန်းသူ YouTube Channel ကနေပြီးတော့မပြန်ပြီးတော့ကြိုဆိုပါရစေဒီတစ်ခါကျွန်တော်ကဒီအသုံးဝင်သော NVDA အတော်များဆိုတဲ့အစီအစဉ်မှာနောက်ထပ်အတော်တစ်ခုမိတ်ဆက်ပေးခြင်းပါတယ်အဲ့ဒါကတော့ကျွန်တော်တကယ်ကိုအသုံးဝင်တယ်ပေါ့နော်အဓိကကအဲဒီ translate တွေပါတယ်တုံးရတဲ့တကယ်ချင်းတွေဆိုလို့ရှိရင်တော့တော်တော်လေးကိုကောင်းတဲ့အတော်လေးတစ်ခုပေါ့နော် instant translate 4.4.1.5.16 အဲ့တော့ instant translate ပေါ့နော်ဆိုတော့ instant အောင်ဖြစ်ကုန်ပြီ instant translate ဆိုတာကကျွန်တော်တို့ Google Translate ကိုတုံးပြီးတော့မှချက်ချင်းဘာသာပြန်တာပေါ့เนาะဒီကောင်ကတခုအားတာတာကကျွန်တော်တို့ English to Myanmar ပေါ့เนาะဒါမှမဟုတ်ကိုတခြား language ကနေပြီးတော့မှမြန်မာကိုချက်ချင်းစာဖတ်နိုင်တဲ့ဘာသာပြန်လို့ရတယ်ဆိုတော့တော်တော်လေးကိုကောင်းတယ်ပေါ့เนาะအဲ့တော့တုံးတဲ့ဟာလေးကိုကျွန်တော်ပြမယ်ဒါပေမဲ့ဒီဘာကကော့ကိုဒီ Instant Translate MVD add-on ဆိုပြီးတော့ Google မှာရိုက်ချလို့ရတယ်လို့ကျွန်တော် description မှာလည်းကျွန်တော်ချပေးထားမယ်ပေါ့เนาะ Instant Translate 4.4.1 เนาะအဲ့ဒါလေးinstant translate add on ပေါ့เนาะကျွန်တော် MVD add on လေးဖြစ်ပါတယ်တော်တော်လေးကိုကောင်းတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာလက်တွေ့ပြမယ်ဆိုတော့သူ့ကိုမတုံးခင်ကျွန်တော်တို့ကအရင်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဝါစာချိန်ရမယ်ပေါ့เนาะ language ချိန်ရမယ်တကယ်ကျွန်တော်အနေနဲ့ဒီ add on လေးကို install လုပ်ပြီးသားဆိုလို့ရှိရင်ကျွန်တော်တို့MVD menu ကိုသွားမယ် preferences မှာ settings setting မှာအနောက်ခေါက်ချလိုက်ပါเนาะMVD setting ရောက်ပြီဆိုရင်ကျွန်တော် control tab နဲ့သွားမယ်Speech 2 of 19, Braille 3 of 9, Vision 4 of 19, Keyboard 5 of Mouse 6 of 9, Review Cursor 7, Input Composition 8 of 9, Object Presentation, Browse Mode 10 of 9, Document Format 11, Windows 10, OCR 12 of 19, Advanced 13 of 9, Read Feed 14 of 19, Quick Dictionary 15 of 19, Instant Translate 16 of 19. ဒီမှာ Instant Translate ဆိုတာရောက်မယ်ပေါ့နော် Instant Translate ဆိုတဲ့နေရာမှာကျွန်တော် Tab ခုံမယ် Instant Translate Property Page Select Translation Source and Target Language Colon Source Language Colon Combo Box English Collapsed ကျွန်တော် Source Language မှာကျွန်တော် English ကိုထားမယ်ဘာလို့ဆိုတော့ကျွန်တော်တို့က English ကနေပြီးတော့အဖတ်များတာပေါ့နော် English ကနေမြန်မာကိုပြန်မှာဒါပေမဲ့သင်ငယ်ချင်းတို့အနေနဲ့ဒီဂျပန်တို့ဟာလာဗီယက်နမ်တို့ကိုရီးယားတို့အစရှိသဖြင့်ပေါ့လေတခြား English မဟုတ်တဲ့တခြား Language တွေဆိုလို့ရှိရင်လည်းဒီမှာ Source Language မှာလာပြီးတော့ပြောင်းလို့ရတယ် Tab ခုံမယ် Target Language Colon Combo Box for Me Collapsed ဟောဒီမှာ Target Language ကကျွန်တော်က Burmese လို့ပေးထားတယ်နော်ဆိုတော့ဒါကကျွန်တော် original ရွေးပြီးသားမဟုတ်လို့ပေါ့နော်အဲ့တော့ target language ကိုလည်းကိုယ့်ကိုဒီမှာလာပြီးတော့မှ Burmese လို့ပြောင်းအဓိကတော့ target language မှာတော့ကျွန်တော် Burmese ကိုပြောင်းရမယ်နော်အဲ့ဒါဆိုတော့ဟုတ်ပြီကျွန်တော်ကဒါပေမဲ့တခုရှိတာကသူကကျွန်တော်မြန်မာစာကလည်းသိတဲ့အတိုင်း subify နဲ့ပဲအလုပ်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ subify ကိုပဲအဓိကဟိုတောင်းရမှာပေါ့နော်အဲ့ကျွန်တော်မပြောင်းသေးဘူးဆိုတော့သူသူ့ကိုကျွန်တော်ဟိုလောက်တဲ့ဟာလေးပြမယ်ပေါ့နော် www.google.com Desktop list, debut video capture software rate of 20. .txt အဲ့တော့ကျွန်တော်တို့ဒီဥစားဒီ instant translate ကလေတကယ်တမ်းကြောက်လို့ရှင်ဒီ Google Translate ကိုပဲအဓိကသုံးတာဖြစ်တဲ့အတွက် internet တော့လိုတာပေါ့နော် internet လိုတယ်ဆိုတော့ကိုဘာသာပြန်ခြင်းနဲ့စာကိုကျွန်တော်ဖြစ်နိုင်မယ်ဆိုတော့ notebook တို့ဘာတွေပေါ်မှာ copy ကူးပြီးတော့မှသူဆက်လက်ပေးပြီးတော့ translate လုပ်ရတာခုနပြောခဲ့သလိုကျွန်တော်တော်လဲကျွန်တော် SM မြန်မာ TDS ကလည်း Microsoft Surface 5ကိုပေါ်မှာပဲအလုပ်လုပ်တာဖြစ်တဲ့အတွက်ကျွန်တော်မဖြစ်မနေပြောင်းရမယ်ပေါ့နော်အဲ့တော့ကျွန်တော်ပြောင်းလိုက်မယ် Selection Specify Microsoft Speech API ဥစား Microsoft Speech Sample. API နော်အဲ့တော့ဒီဟာကအခုကျွန်တော် notebook တစ်ခုဖွင့်ထားတယ် blank history of massage therapy history of massage therapy blank ဟာပေါ့နော်အဲ့ဒီကိုကျွန်တော်က the practice of using touch as a healing method အဲ့တော့ခုနကျွန်တော်ဒီ instant translate ရဲ့ setting မှာအဓိကကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် source language မှာ english ကိုရွေးရမယ်ဒါမှမဟုတ်ကိုအဓိကဘာသာပြန်မဲ့ပင်မဟိုပါပေါ့နော် language ကိုရွေးရမယ်ပြီးကြရင်ကျွန်တော် target မှာကျွန်တော် burmese ကိုရွေးမယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်ရပြီအဲလောက်တဲ့နေ့ကအဲကျွန်တော်ဒီမှာ blank the practice of using touch as a healing ကျွန်တော်ဒီမှာ the practice of using touch as a healing method derived has been fully charged ဟုတ်ရေးတယ်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော် control shift နဲ့ n နဲ့နှိပ်ပြီးတော့ကျွန်တော်တို့ select လုပ်လိုက်ပြီးအဲ့ select လုပ်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကို translate လုပ်မယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ MVD နဲ့ t sample.txt- เนาะကျွန်တော်တို့ဒီเนาะ MVD plus shift plus t ပေါ့เนาะဒီမှာเนาะ MVD plus shift plus t MVD ရဲ့ shift ရဲ့ t ရဲ့နှိပ်တယ်ပြီးရင်ကျွန်တော် t နှိပ်မယ် t The practice of using touch as a healing method derives from customs and techniques rooted in ancient history. ကျွန်တော်တို့
sorry ပါနည်းနည်းဟိုစာလောက်တာအဆင်မပြေဖြစ်သွားလို့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ hit blank blank the practice of using touch အဲ့ဒါကိုကျွန်တော်ဆက်လက်လုပ်လာမှာပေါ့နော်ဆက်လက်ကိုဘာသာပြင်ချင်တဲ့ဟာကိုကျွန်တော်ဆက်လက်လုပ်ပြီးတော့ကျွန်တော်တို့ပထမအဆုံးကျွန်တော် translate ကိုဖွင့်ရမှာပေါ့နော်အဲ့ဒါဘယ်လိုဖွင့်ရမလဲဆိုရင် MVDA နဲ့ shift နဲ့ t နဲ့နှိပ်လိုက်မယ်ပြီးရင်ကျွန်တော်နောက် t တစ်ချက်ထပ်နှိပ်မယ်နော် t တွေ့စင်ကိုကုတာမှုနီလန်အဖြစ်အသုံးပြုစင်တီဒလေထုံတန်မြနှစ်ရှေဟောင်းတမိုင်တွင်အမြင့်တွေစေတော့နီးစနစ်မြမှစင်တန်လာတီပုံမှာအရှိနှစ်အနောက်နိုင်ငံမြရှိချင်းကျေးမှုမြတီတဘာဝကုထုံနှစ်အနှိပ်တဲ့ဒံရမြကိုကုတာစင်ပုံပြန်နာကျင်မှုကိုတတစေစင်နှစ်ယောဂမြကိုတာခွဲစင်နှစ်ကုတာစင်တို့ပြုလုံနိုင်ဒီကိုတွေ့ရှိခဲ့ဒီပုံမှာဒါအပြင်စိတ်ဖိစီးမှုကိုလျှော့ချပြီးအပန်းဖြေအနာယူရာတွင်လဲအထောက်အကူပြုဒီပုံမှာဆိုတော့ကျွန်တော်တို့ဒီဘာသာပြန်တဲ့နေရာမှာ Google Translate ကတော့သိတဲ့အတိုင်းပေါ့နော် Translate လောက်တာတော့သူကနည်းနည်းလေးဟိုပါပေါ့အာ Google Translate ဆိုတဲ့အတိုင်းတစ်ခါကျတော့အစီအကောင်မတည့်လာရှိတယ်ဒါတော့ကော့ကိုလေ့လာရင်လည်းမှတ်သားရင်လည်းဟိုဖြစ်ကြပါတော့အဲ့တော့ကျွန်တော်တို့ဒီသူ့ရဲ့ shortcut လေးတို့ကျွန်တော်ပြမယ်ပေါ့နော်ကျွန်တော်တို့သူကိုဘာသာပြန်ခြင်းနဲ့စာလေးကိုကျွန်တော်တို့ဟိုဖြစ်ပြီးသွားပြီဆိုရင် control ရဲ့ shift ရဲ့ t ရဲ့နှိပ်ပါပြီးရင် t တစ်ချက်နောက်တစ်ခါထပ်နှိပ်ပါနော် control shift t ကတော့ဒီ translate ဟိုဒီ add ဟိုကျွန်တော် activate လုပ်တဲ့ခေါ်တာပေါ့နော်ဒီဖွင့်လိုက်တာမျိုးဖွင့်ပြီးတော့မှအနောက်က t လို့ w လို့ a လို့အဲ့လိုမျိုးလိုက်နှိပ်ပြီးတော့သူခိုင်းရတာပေါ့နော်ဆိုတော့ဒီမှာadboard ဆိုတာမြည်ပါပြီးရင် t နှိပ်လိုက် no selection no no selection နော်ဆိုတော့ control ရဲ့ shift ရဲ့ t ရဲ့နဲ့နှိပ်လိုက်ပြီးပြီးရင်ကျွန်တော်တို့ s ပေါ့နော် languages swapped languages swap ဆိုတာကျွန်တော်တို့ english အခုလောက်ထားတာ english မြန်မာပေါ့နော်အဲ့တော့မြန်မာနေ english ကို translate လုပ်ခြင်း language swap လုပ်လိုက်ပေါ့နော်ပြောင်းပြန်လှန်ပေါ့နော်အဲ့ဆိုလို့ရှင် english to မြန်မာနေပြီးတော့မြန်မာ to english ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ပြန်ပြောင်းမယ် english to မြန်မာကိုကျွန်တော် control shift ရဲ့ mpd ရဲ့ t ရဲ့နှိပ်လိုက်မယ် both ဆိုမျိုးရရင်ကျွန်တော် s ပြန်နှိပ်မယ် languages swapped နော်အဲ့တော့ဒါကကျွန်တော် swap ပြန်ဖြစ်သွားပြီเนาะ english to မြန်မာပြန်ဖြစ်သွားပြီเนาะပြီးရင် mvd key ရဲ့ shift ရဲ့ t ရဲ့နှိပ်ပြီးတော့ကျွန်တော်တို့ a နှိပ်လိုက်မယ် translate colon from n to my from m to myan ဆိုတာကျွန်တော် english to မြန်မာပေါ့เนาะအဲ့တော့ကျွန်တော် language swap လုပ်လိုက်မယ် control shift ရဲ့ mvd ရဲ့ t ရဲ့နှိပ်ပြီးတော့ခဏဘွတ်လိုက်မယ်ပြီးကြရင် s နှိပ်လိုက်မယ် languages swapped languages swap ပေါ့နော်ဒီ language ကလှည့်သွားပြီပေါ့နော်အဲ့တော့ခုန n to myan ကနေပြီးတော့မှ myan to n ဖြစ်သွားမယ်အဲ့တော့ကျွန်တော်အဲ့ဒါကိုကြည့်မယ်ဆိုရင် mvd ကိုဖိမယ် mvd key ဟော caps lock off mvd key plus shift plus t ပြီး a နှိပ်မယ် translate colon from my to n နော် from my to n နော်ဒါမြန်မာ english to မြန်မာနေမြန်မာနေမြန်မာ to english ဖြစ်သွားပြီနော်အဲ့ဒါကျွန်တော် english to မြန်မာပြန်ပြောင်းမယ် mvd ဖိမယ် shift ဖိမယ် t ပြီးရင် s နှိပ်မယ် languages swapped နော်အဓိကတော့ဒါလေးပါပဲပြီးရင်ကျွန်တော်တို့ဟိုစာ copy translate လုပ်တဲ့ဟာကိုလည်းကျွန်တော် copy ယူလို့ရမယ်ပေါ့နော် massage blank a form of massage emerges in india a form of massage emerges in india selected stroke blank believed to be of divine origin and past believed to be of ဟာဆက်လက်ပေးလိုက်မယ်ပြီးရင် mvd shift t ပြီးရင်ဒီနိုင်မယ် A Urbita တီဖယားသခင်ထမစင်တလာသူဖြစ်ပြီးမျိုးဆက်မှတဆင်နောက်ဖြစ်လက်ဆင့်ကန်ပေးခဲ့တီပုံမှာရာစုနှစ်များစွာလေလာမှုများပုံပြန်စံတက်မှုများနှစ်တွေ့တော့စင် copy တကောင်းကိုကျွန်တော်က control ဟို control တော့အများအားမှာ MVD shift t ပြင် C နှိပ်လိုက်မယ် last translation copied in clipboard last translation copy in clipboard เนาะအဲ့ဒါကိုကျွန်တော်က notepad ကိုဖွင့်ပြီးတော့ paste ချလိုက်မယ် A Urbita တီဖယားသခင်ထမစင်တလာသူဖြစ်ပြီးမျိုးဆက်မှတဆင်နောက်ဖြစ်လက်ဆင့်ကန်ပေးခဲ့တီပုံမှာရာစုနှစ်များစွာလေလာမှုများပုံပြန်ဒါနှုတ်ပတ်ပုံမှာနော် A Urbita နော်ဒါနှုတ်ပတ်ပုံမှာကျွန်တော် paste ချလိုက်တာနော်အပုံမှန်ဆိုရင်တော့ကျွန်တော်ဒီကော်ဒါနာလေးနဲ့လှုပ်လို့မလို့ဗျာဒါမဲ့အခုကတော့ကော်ဒါနာပြန်ထည့်ရမှာလဲပြင်းသွားပြီပေါ့နော်ဆိုတော့အဓိကတော့ဒါပါပဲဗျာနော်တေချာလေးလေးလာပြီးတော့ဟိုလှုပ်ပါတော်တော်လေးကိုကောင်းတယ်ဒီ Google Translate နဲ့ချိန်ပြီးတော့ Instant Translate ဆိုတဲ့ဟာလေးအာကျွန်တော်တို့အထူးသဖြင့်စာတွေပါဖတ်တဲ့တငယ်ချင်းတွေအတွက်ဆိုရင်တော့တော်တော်အဆင်ပြေတယ်ပေါ့နော်တလုံးချင်းစီဒီကောင်ဘာသာပြန်ရင်လည်းရမယ်ပေါ့ဗျာပြောချင်တာလေ dictionary သဘောမျိုးတောင်ကျွန်တော်သုံးလို့ရတယ်ပေါ့နော် document အဲ့တော့ text detailing a or believed to be to believe can be believed selected နော် believe ကိုကျွန်တော်ဟိုလောက်လိုက်ပြီး select ယူလိုက်ပြီးအဲ့ believe ကိုကျွန်တော်ဘာသာပြန်မယ်ဗျာ mvd shift t ရော့မှာယုံကြည်သည်ဟာယုံကြည်သည်နော်
อ่าสรุปอัศจรรย์เนาะสรุปပြောเจินน่ะဗျာဒီတလုံးကြီးစီစာဖတ်နေရင်းเนี่ยဟိုမှာအာဒီစလုံးလေးอ่ะဘာလဲမသိဘူးဆိုလို့ရှင်ကျွန်တော်ไอ้စလုံးဆက်လက်ပေးပြီးတော့ဒီလိုနှိပ်လိုက်တာเนี่ยလည်း internet ရှိနေလို့ရှင်ဟာလာသူ translate တန်းလုပ်ပေးွားတယ်ဟို definition အတိအကျကြီးမဟုတ်သိတန်အောင်မှာဗျာဘာပဲပြောဟိုဟာပေါ့အဆင်ပြေတယ်ပေါ့เนาะတုံးရတာလေးဖတ်ပြရတာလေးဟာလာဟိုတော်တော်လေးကိုကျွန်တော်တို့အထူးသဖြင့်ဒီစာတွေပိုင်းလေ့လာတဲ့တကယ်ချင်းတွေတော့ဒါသက်ဆိုင်ရာဘာသာရပ်တွေပေါ့အနှိပ်ဆိုလဲအနှိပ်ဘေဒင်ဆိုလဲဘေဒင်ဟာလာကျွန်တော်တို့တခြား language ဆိုလဲ language တစ်ခုခုလေ့လာနေတဲ့တကယ်ချင်းတွေပေါ့နော်ကွန်ပျူတာနဲ့အသုံးပြုတဲ့တကယ်ချင်းတွေအတွက်ဒီ instant translate MVD add-on လေးကတော်တော်လေးကိုအသုံးတည့်တဲ့အကြောင်းပြောကြရင်လည်းကျွန်တော်ဒီအသုံးဝင်သော MVD add-on များ instant translate လေးကိုဒီမှာပဲနေကုန်းကံပတ်အဆုံးသတ်ချင်ပါတယ်နောက်မှပြန်တွေ့ကြတာပေါ့နော်တတား